ခဏကိုကျမ်းမာရေးစစ်ဆေးပြီးလို့နိုင်ပေါင်းများစွာကြာပြီးနောက်မိဂန်တမ်နဒေါ်နယ်ထရန့်ဟာဖလော်ရီဒါကိုတောက်ချာနေကရောက်လာခဲ့ပြီးဟေဒီနဲ့အာဖရိကန်နိုင်ငံတွေအပေါ်ချွတ်ချွတ်ဖွဲ့ဖက်ပြောခဲ့လို့နိုင်ငံတွင်းမှာရောနိုင်ငံတကာမှာပါရှုတ်ချမှုတွေပြန့်နှံ့သွားခဲ့ပါတယ်ထရန့်ဟာပန်ပစ်နိုင်ငံတကာလေဆိပ်ကိုရောက်ရှိခဲ့ပြီးအင်ဖြူရောဆရာဝန်ကတော့တမ်နဟာကျမ်းမာရေးအထူးကောင်းမွန်တယ်လို့ကြေညာခဲ့ပါတယ်အင်ဖြူရောဆရာဝန်ဒေါက်တာရိုနီဂျက်ဆင်ရဲ့ထောက်ပြန်ကြေညာချက်မှာထရန့်ဟာဒီရက်ပိုင်းမှာကျမ်းမာရေးထူးထူးခြားခြားကောင်းမွန်တယ်လို့ဆိုပါတယ်အသေးစိတ်ကိုတော့အင်္ဂါနေ့မှာပြုလုပ်မဲ့အင်ဖြူရောစီးဝဲမှာပြောမယ်လို့ဆိုပါတယ်သမ္မတဖြစ်စတင်တာဝန်ထမ်းဆောင်စဉ်ကတည်းကဝါတာရစ်စစ်ဆေးရုံမှာပထမဆုံးကျမ်းမာရေးစစ်ဆေးမှုအဖြစ်ဒီကြေညာချက်ကိုထုတ်ပြန်ခဲ့တာပါပုံမှန်လုပ်ရတဲ့ကျမ်းမာရေးစစ်ဆေးမှုဟာတိတ်မပြတဲ့ခင်ကသမ္မတတာဝန်ထမ်းဆောင်နိုင်ရဲ့လားဆိုတဲ့မေးခွန်းတွေနဲ့တိုက်ဆိုင်စွာဖတ်ပေါ်လာခဲ့တာပါသမ္မတထမ်းဟာစိတ်ပိုင်းဆိုင်ရာကျမ်းမာရေးချို့ယင်းနေတယ်ဆိုတဲ့အကြံပေးပြောဆိုမှုတွေကိုသူဟာတိတ်ကိုကြည်ငြိမ်လွန်းတဲ့ဉာဏ်ကြီးရှင်တစ်ယောက်ဖြစ်တယ်လို့ပြန်ကြေညာခဲ့ပါတယ်သမ္မတဂရိုမလာနီရာထရန့်နဲ့တားဖြစ်သူဘေယွန်တို့ဟာမာတင်လူတာကင်းအားလာရဲ့ကိုမာအီလာကိုအပန်းဖြေရိုက်တာမှာအုံဆုံးကြမှာပါ